بسم الله الرحمن الرحيم. قال النبي صلى الله عليه وسلم: الإيمان بضع وسبعون شعبة، الحياء شعبة من الإيمان. حقوق العباد سورة كون زينة ميبا يا وديالي وجرم نار هوني جاجم شتين ديني جاب يا أسيجا نينة Valentine Day ne patabi anenge shariat ye amay pinya cha ko tin ja jin Valentine Day ne patabi shariat ma balaw atai da thi shi de le shariat ye amay pinya cha ba le so na patabi lungere pi gele ne ka che che pyan pyan quran hadith ye athau tha apu ka ri ne chano maysin mya ko tin ja ke de ari بیان کو تیچا ناراں چھی میں سے اچھا اللہ سن سن لینے تو یا لے تمہیں بے گانی ساتھ لے بے ہی ہوئے جن نے ٹھیکے ٹھیکا ماں تی اپچھے پیٹی کو پیان بیرو ماں اسا بیود لے سو لے ہی ہوئے جن دی اور بیلا نانیا یہ شوشین انہیں ڈی پوئر اور انہیں سسن نہیں رہے سو لے اچھاں تکھا پیان بیرو ماں سی بوا یہ تمہاری یہ سانا مو کیم میں سوا لیوڑائیں یہ ایک ہے گا نہیں بیرو ماں پیسا نائی دے اسی دینے پیٹے سو لے چلو میڈیا ری ماں ٹیم پیارے ایاری وہ آلو گو تو جو سوسی بیرو ماں بیان تکو ماں ٹیم پیار ہاں اری ماں نہ رہوں انہوں چے چے پیم پیانے چلو رو تین آئیں اگو دی ماں ہم نے سمنے ساتھ او بیلا تعلیمی اچھے نہیں لے ماں تاکو ٹیم پیار یا میں سرو اچھے جو بیرو ماں چلو انہوں نے ٹیم پیار دی بلڈائن دی نبت ابھی شریعت یا ٹین یا چھا کو گا گا نا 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 لے گو اوبری نکھو گو تو بہت پاوٹا گو جائے جی نمبر تے اوبری شریعت سورا اونوں کا تبو پاؤ دے اٹائیں لوٹیاؤ لکھا نائیں نے اٹائیں شاو لنجیں گو شریعت لو کورا مہوگو شریعت سورا وحی گو لائی نا جیں اللہ کا بے امین تینے چھا چھپٹو جائیں چھا مبید لے اری وحی اتباعی وحی کا نام اتباعی وحی نمے گو شریعت لو کور تادنا لو کور تادنا سورا اونوں نے چھائیں ٹو بیرو ماں اونوں کا لکھا نائیں داگو لکھا میں ngā او ناو کا داگو نیم می ngā نیم اے سورا کو تادنا لو مکو اری پوندران جو نے تادنا کو پون پھولو میں یا اور سوچو ابو چنو پیو کرے اوبری نو تادنا سورا وہی یہ نو لائی پیو جن کو تادنا لو کھو رہے او نو یہ نو لائی پیو جن کو تادنا لو مکھو دانے پتا بیرو لے اٹوئی کھو ملوے چھو بو اٹوئی یہ چیز اٹوئی کھو لوے چھو را کا نیسا بیرو ما بوا ٹکو لو یا ماندائیں گے ٹینگ ساؤں دو آٹر اور اری زگاہ کو اچھے کھان بھی او بیرا بوئے یا پینیا مٹا اوسو چنو تونی جا آتاو موڑائیں بوئے یا پینیا مٹا اوسو گا شریعت یہ انہی تاراری کو نام لے بینے مولوی رے عالم دے کو باس سوئے لے سرو عالم دے گا آنے اللہ شمع کا چنو قرآن یہ نیابوں جو میازو ما امین شیرہ رے افلا یتدبرون افلا یعقلون اسا شیر میں نمینو مسین ذا چا بولا مٹوی رو چا بولا سو بیرو ما اٹوی کو گو زون بے ٹیم جا رے انیتاری شیبے میں مولوی رے کا شریعت سورا او نو یہ نو لائی لو یارا مہو گو سو بیرو ما تلوے پون پورے سو بیرو ما سو سوے تلوے پون پورے سو بیرو ما سو سوے ایڈی رو اوبری کو لنو سے اچین جاؤنی نے چنو شیم جا دینے شریعت سورا تادنا سورا وہی یہ نو لائی پیو چین کو تادنا لو پورے او نو یہ نو لائی پیو چین کو تادنا لو مکھو گو دی یہ الو دبو کا بالے سورا او نو سورا کا چنو ٹرون کو اچین تا تیرے او نو یہ اٹوئی کھو دی ممی یہ بوا پھسیں اپو مالے موٹی جے اٹوئی کھو دی ممی یہ میویو بیزا اپو مالے موٹی جے اٹوئی کھو دی ممی چیپ جے نے پوئی جے یا یک موری دی لے اٹوئی کھو پو ماں موٹی جے تا جاؤں تکو دیا گو میں بالو کھو دلے لو میئے اپنے پیلو میارے اچاؤں پیا جا دوب جالے دمیان دیا گو بالو دمیان ٹائی لے لو میئے تو گو اپنے پیلو میارے اچاؤں پیا جا چنر دو با دو پر چنر روشی ماں پیو پیالے میں تا جاؤں اونو تکو رہ گو اچھے کھا میں اٹوئی کھو تکو رہ گو اچھے کھا میں سوئیں تکھو تو کھو تو دباوا چا دو اٹھاو نا سورا شید لو دمیان تو دمیان ٹائی گو دباوا چا دو اٹھاو نا سورا دوشی تکھو گا لے چنر گو لے لے لگو بیوم ہوئے ngā کورا کا سیندہ اینگا کورا ممودا ترہی اینگا کورا کسی نے نے اینگا کورا چھان دا بالیا نے پوین جنگو میکوے پیوٹھا رہے دوری چھان دا بالیا نے کونی تین کونی ٹھائی دے دوگو مکونی دے دوری اینگا نے ngā کورا بے تنی آپ یہ دو پسنگو ngā کھو بیرو ماں او بیرا تو سینیا دیا ہوگو ngā پیلائی ڈالے شیرے بہوان لو اچھا تنیا ماں ngā تونائی ڈالے شیرے اری اچاؤں بیا کے تکو رہ گو بے چنرو نارا ہمیں سوئیں کھو آرے اچاؤں یہ ہوگ دلو رونا چنرو ٹھینو آلے اور اٹوئی کو سورے یا گا بہوان ترو گو چینے اری اٹوئی کو دی میویو بیزا پو مالے موٹی
အတွေးခေါ်သည်မျိုးရိုးပီဇာအပေါ်မှာလည်းမူတည်တယ်အတွေးခေါ်သည်မိမိရှင်သန်ကြီးထွားလာတဲ့ပဝင်းကျင်အပေါ်မှာလည်းမူတည်တယ်အတွေးခေါ်သည်မိမိရဲ့စိတ်ရမ်းရဲ့လှုံ့ဆော်မှုတွေအပေါ်မှာလည်းမူတည်တယ်စိတ်ရမ်းကဘာတွေလှုံ့ဆော်မလဲအဲ့လိုဆိုကိုတဘာဝမကြကြအောင်ပုံပေါ်တွေးခြင်းကိုအတွေးခေါ်လို့ခေါ်တယ်အဲ့တော့တစ်ဖက်ကရှရီအတ်ဆိုတာကကျွန်တော်တို့ကိုဖန်သင်းတဲ့ဖန်သင်းရှင်ဟာကင်ဘီဟဲဟကင်ဘီဟဲအမိန်ပေးဖို့အတွက်လည်းအခွင့်အရေးရှိတယ်အမျော်မြင်လည်းအနိုင်မဲ့အမျော်မြင်လည်းရှိတော်မူသောအရှင်သခင်ကကျွန်တော်တို့ကိုပေးတဲ့အမိန်ကိုဝဟီလို့ခေါ်တယ်အဲ့တော့ဝဟီဒီအလုံးအင်တန်အမြင်ကျယ်တယ်ဝဟီရဲ့တဘောတဘာဝသည်လူတမိုင်းဖြစ်စဉ်တစ်လျှောက်လုံးပေါ်မှာအခြေခံတယ်ဝဟီရဲ့တမိုင်းဖြစ်စဉ်သည်လူသားလူပေါင်းအဖွဲ့စည်းတစ်ခုလုံးအကျိုးပြုမှုအပေါ်မှာမူတည်တဲ့အတွက်ကျင်းမြောင်းလာတဲ့အတွေးခေါ်ဆိုတဲ့ပေါင်းနဲ့ဝဟီကိုသွားတိုင်းလို့မရဒါကြောင့်ဝဟီတိုင်းကိုကျွန်တော်အုံတော့ကနားလည်ဖို့တော့ကိုအဲ့တော့ဒီအုံတော့ကတော့အစင်းနေဖြစ်မှာမဟုတ်ဘူးဒါကြောင့်တရားရှရီအတ်ဆိုတာသာသနာဆိုတာအုံနောက်ရဲ့နောက်လိုက်လှုပ်ခြင်းမဟုတ်ဘူးအတွေးပေါ်တစ်ခုတည်းနဲ့ပဲမိမိဘောကိုရှေ့ဆွဲခြင်းမဟုတ်ဘူးဝဟီရဲ့နောက်လိုက်ပြုခြင်းလို့ပြောရခြင်းရဲ့အလိုသဘောကဝဟီရဲ့နည်းနည်းမှုနှက်ဆိုင်မှုကိုအုံနောက်တိုင်းကနားလည်သဘောပေါက်နိုင်မှာမဟုတ်ဘူးအုံနောက်တိုင်းကနားလည်သဘောပေါက်နိုင်မှာမဟုတ်ဘူးအဲ့တော့ဝဟီထုတ်ပြန်ချမှတ်ပေးတဲ့အလောရှိမတိဟကင်းဘီရဲ့အတတွင်းမဲ့အမျော်မြင်ရှိတော်မူသောအရှင်သခင်လည်းဖြစ်တဲ့ဟာကင်ဒီရဲ့အမိန့်ပေးဖို့ရန်အတွက်အခွင့်အရေးရှိတော်မူသောစိုးပိုင်တော်မူသောအရှင်သခင်လည်းဖြစ်တဲ့အပေါ်မှာအလာဒီငါတွေးတဲ့အတွေးပေါ်တဲ့တော့ပို့ပြီးတော့မှငါတို့ရဲ့ပတ်သက်ပြီးကောင်းခြင်းကောင်းရာတွေကိုစီမံဖန်တီးနိုင်တော်မူသောအရှင်ဖြစ်တယ်ဆိုတဲ့ယုံကြည်ချက်နဲ့မိမိအတွေးပေါ်ကိုသူ့နေရာနဲ့သူထားပြီးရှရီအတ်ရဲ့အမိန့်ပညာချက်တွေအားလုံးမှာဝဟီရဲ့လမ်းညွှန်ချက်ကိုကြည်ခြင်းကိုသာသနာလို့ခေါ်တယ်အဲ့တော့အဲ့ဒီလိုပုံစံမျိုးနဲ့ရှရီအတ်နဲ့အုံနောက်နဲ့နှစ်ခုကြားထဲမှာပုံပေါ်လိုက်ပြီဆိုရင်အုံနောက်သည်ရှရီအတ်နဲ့အမြဲတမ်းစန့်ကျင်ဘက်ဖြစ်ရမယ်ဆိုတာလည်းမဟုတ်တလို့အုံနောက်နဲ့ညံမီမှရှရီအတ်လို့ပြောတဲ့စကားလည်းမှားတယ်ရှရီအတ်ဆိုတာတချို့ထင်လားရှရီအတ်ဆိုတာအုံနောက်နဲ့လုံးဝစန့်ကျင်ဘလို့မှကိုတွေးလို့မရဘူးလူအတွေးကွန်နဲ့စန့်ကျင်တဲ့အရာကိုမှရှရီအတ်လို့ပြောခြင်းလည်းမှားတယ်လမ်းမှားခြင်းပဲအဲ့ဒါဒီလည်းအဆုံးရောက်တယ်နောက်တစ်ဖက်ကလူတွေကရှရီအတ်ရဲ့ပဲအမိန့်ပညာချက်ပဲဖြစ်ဖြစ်အများအားအုံနောက်ရဲ့အတွေးခေါ်ရဲ့နောက်မှာပဲရှိရမယ်အတွေးခေါ်အားဖြင့်တဲ့တဘာဝအချက်မှဒါဒီရှရီအတ်ဖြစ်မယ်လို့ပြောနေတဲ့ဆိုနေတဲ့ဇကားတွေဒီလေအစွန်းတစ်ဖက်ကိုရောက်နေတဲ့ဓာရီဒီလေမှားနေတယ်အဲတကယ်၍အလောရှိမက်ကမိမိရဲ့နှလုံးသားကိုလူတွေမာရီဖတ်နဲ့ဆက်ဆက်ခွင့်ပေးလိုက်ပြီးအလ္လာဟ်ရဲ့ရဟမတ်တော်ရဲ့ဘယ်နှလုံးသားအပေါ်မှာနှိုက်ယိုက်ကြတယ်လေအချို့သောနှလုံးသားပိုင်ရှင်တွေကိုအလောရှိမက်ကရှရီအတ်ရဲ့မိတိအမိန့်ပညာချက်ကိုမှလူဗီဇသဘောတဘာဝနဲ့စန့်ကျင်တယ်လို့သူတို့မမြင်တော့ဘူးဒီရဲ့နှဆိုင်မှုတွေကိုလူဗီဇကိုလည်းတာမန်မျိုးလုံးတွေထက်တာမန်အသိပညာရှင်တွေထက်လက်နက်ဆိုင်ဆိုင်သူတို့ပို့ပြီးသဘောပေါက်တယ်ရှရီအတ်ရဲ့နှဆိုင်မှုနဲ့ဟုတ်ပြီလားရှရီအတ်ရဲ့အနှစ်သာရကိုလည်းသူတို့လက်နက်ဆိုင်သဘောပေါက်တဲ့အခါမှာလူဗီဇနဲ့ရှရီအတ်နဲ့သဘောတရားနဲ့ကိုညှိနှိုင်းပေးတတ်တဲ့ကိုင်းညီအောင်ပေါ်ပြတတ်တဲ့သူတွေလည်းရှိကျွန်တော်ပြောတဲ့စကားလေးကလည်းနည်းနည်းလေးနှက်ဆိုင်တယ်တာမန်လူတွေကအတွေးခေါ်တွေကိုပေါင်းခတ်တာလည်းဘာနဲ့ပေါင်းခတ်တာလဲမိမိရဲ့မျိုးရိုးစင်စန်းနဲ့လည်းသက်ဆိုင်တယ်ဘီယိုဘလာဗီဇာနဲ့လည်းသက်ဆိုင်တယ်ပဝင်းကျင်နဲ့လည်းသက်ဆိုင်တယ်မိမိကြီးပြင်းတဲ့အနေအထားနဲ့လည်းသက်ဆိုင်တယ်မိမိရဲ့စိတ်ရိုင်းနဲ့လည်းသက်ဆိုင်တယ်အုံနောက်ကိုပေါင်းခတ်တာတချို့အလ္လာဟ်ချစ်တော်ဒီမှာအဲ့ဒီပေါင်းပြီးနေတခုမှအလ္လာဟ်ရှိမတ်ကမထားတော့တီးတန့်အလ္လာဟ်နဲ့ဆက်နွယ်မှုခိုင်မာလာတဲ့ပုံမှာသူတို့ရဲ့နှလုံးသားသူတို့ရဲ့အတွေးခေါ်သည်မီယိုဖလာဗီဇာနဲ့လည်းမတက်ဆိုင်တော့ဘူးကင်းလွတ်သွားပြီးသူတို့ရဲ့အတွေးခေါ်သည်ပဝင်းကျင်ရဲ့အမြင်နဲ့လည်းသူတို့ကဟုတ်ပြီလားကင်းစင်သွားပြီးအဲ့ဒီတိုင်မဲ့စိတ်ရမ်းရဲ့တောင်းဆိုချက်တွေနဲ့လည်းကင်းစင်တဲ့အလတ်အချစ်တော်တွေကကျတော့သူတို့ရဲ့နှလုံးသားသူတို့ရဲ့အတွေးခေါ်သူတို့ကောင်းတဲ့မှာလာတဲ့ဥစ္စာကိုဖစ်တရတ်စ်ဆလီမာလို့ခေါ်တာကိုအကလေးဆလီမလို့ခေါ်တယ်ကလ်ဘ်ဆလီမလို့ခေါ်တယ်ဟုတ်ပြီလားစံချိန်မီသောနှလုံးသားပိုင်ရှင်များလို့ပြောလို့ရတယ်။စံချိန်မီသောအတွေးခေါ်ပညာရှင်များစံချိန်မီတဲ့အတွေးခေါ်ပညာရှင်ကတော့လူဗီဇအတွေးခေါ်နဲ့ရှရီအတ်မှာလာရှိတဲ့ဝဟီရဲ့ပညာချက်နဲ့ဘယ်တော့ကမှသူဒီစံချိန်မဲ့သဘောတရားကိုတွေ့ရမှာမဟုတ်ဘူး။ဒါကြောင့်တနည်းဆိုဟာဘာတပါကြီးတော်သားဆိုဟာဘာတပါအီမန်လက်ခံလာတဲ့ပုံမှာတခြားသူတွေကဝိုင်းပြီးတော့မှကဲ့ရဲ့တယ်။မင်းဘာဖြစ်လို့အစ္စလာမ်သာသနာကိုလက်ခံလာလဲ။အဲ့တော့အဲ့ဒီကျေးတော်သားကတော်တော်ကိုအနစ်သာရပါတဲ့တော်တော်ကိုပညာသားပါတဲ့အဖြစ်ပြန်ပြီးတယ်မာရောအိတ်တူရှိအန်ယကူလမုဟမ္မဒ်အစ်ဖာလ်ဝယ်ဝတကူလ်အက်လူလာတဖာလ်
ngare tamanna sallallahu alaihi wasallam muhammad ye souma zagari ko le la lite muhammad ye shariat ko le la lite akha ma nga ye atwin kho ga di ilou lou tin ne lo pyo bi taman daw ga da ma lou ba ne lo ta ha ra ta khu ma ma lwe nga ye atwin kho ga lu ye atwin kho ga da ko lou tin ne lo pyo ni de taman daw ga da ko ma lou ba ne lo ta ha ra nga ma twi ya bu de တခါပြန်ပြီးတော့မှာဝါလာဝမာရအိတူဖီရှိအင်တကူလ်အကလလာတဖာလ်ဝမုဟမ္မဒ်နီယကူလ်အဖာလ်အုံနောက်အတွင်းကုန်တဲ့ဒါကမလုံတင်ဘူးလို့ထင်ထားတဲ့အရာတခုကိုလည်းတမန်တော်မုဟမ္မဒ်ကလုံပါလို့ဇွတ်တယုအမိတ်ပေးတာတဲ့အစ္စလာမ်သာသနာမှာငါမတွေ့ဘူးတဲ့ဒါကြောင့်လူဗီဇနဲ့အလွန်အင်တန်ကန့်ညီသောသာသနာဖြစ်လို့ငါကအစ္စလာမ်သာသနာကိုလက်ခံတာအဲ့ဒီစကားကိုလည်းကျွန်တော်တို့အသုံးချရမှာကစောစောကကျွန်တော်ပြောသလိုဒီနေရာမှာတုံးထားတဲ့ဒီစာဘာကြီးတုံးထားတဲ့အတွေးခေါ်ဆိုတာကျွန်တော်တို့လိုမီယိုးဖလာခဲ့အတွေးခေါ်တွေကိုခေါ်တာမဟုတ်ဘူးအဲ့ဒီတမ်းမဲ့မိမိကြီးပြင်းရပဝင်းကျင်ကိုအခြေခံပြီးတွေးသောအတွေးခေါ်ကိုခေါ်တာလည်းမဟုတ်ဘူးစိတ်ရိုင်းရဲ့လှုပ်စော်ချက်တွေကိုလှအောင်ပအောင်ပုံပေါ်ပေးတဲ့အတွေးခေါ်ကိုခေါ်တာလည်းမဟုတ်ဘူးအဲ့ဒီပုံမင်သုံးခုလုံးကိုကြော်ပြီးအလ္လာဟ်ရဲ့ချစ်စိတ်နဲ့နူရီမာရီဖတ်နဲ့ပေါင်းစည်းထားသောဟုတ်ပြီလားနှလုံးသားပိုင်ရှင်တွေကိုခေါ်ခြင်းဖြစ်တယ်အဲ့ဒီလူတွေကကြတော့လူဗီဇဆိုတော့ကိုလည်းဟုတ်ပြီလားစောစောကပြောတဲ့ဘောင်းပင်တွေကိုဖယ်ပြီးကာကနနတိတိကျကျသူတို့ကရှုမြင်သုံးသပ်နိုင်တယ်ရှရီအတ်ရဲ့နှဆိုင်မှုတွေကိုလည်းသူတို့သဘောပေါက်နိုင်တယ်ဒါကြောင့်ရှရီအတ်နဲ့လူရဲ့ဗီဇနဲ့ဒီဘရောမမဆန့်ကျင်မှုလို့သူတို့သဘောပေါက်တယ်အဲ့တော့ရှရီအတ်နဲ့လူဗီဇနဲ့မဆန့်ကျင်မှုဆိုတာလူတိုင်းရဲ့အတွေ့အကြုံပြောတာမဟုတ်ဘူးစောစောကပြောတဲ့အဆင့်30လုံးကိုကျော်လွန်တဲ့အလတ်ရဲ့အထူးအချစ်တော်ဒီနဲ့ပတ်သက်ပြီးတော့မှပြောရခြင်းဖြစ်တယ်။ဒါကြောင့် Valentine Day ကိုနားလည်တဲ့ဘောပေါ့ဘုရမကျွန်တော်တို့နားလည်ရမယ့်ဥပဒေက Shariat ဆိုတာမိမိတွေးတိုင်းမိတိုင်းမြင်မိတိုင်းဒီအရာကိုလက်ခံခြင်းကို Shariat လို့ခေါ်တာမဟုတ်ဘူး။ Wahī ရဲ့နောက်လိုက်ပြုခြင်း Wahī မှာပါတင်ပြတာလေအဲ့ဒီနောက်လိုက်ပြုခြင်းကို Shariat လို့ခေါ်တယ်။အချောင်းပြီးနံပါတ်1ကကျတော့ကျွန်တော်တို့ Islam သာသနာရဲ့ထူးခြားချက်ကဘာမှာရှိတဲ့အခြားမိသည့်သာသနာမှာမရှိတဲ့ထူးခြားချက်အချို့ထူးခြားချက်တွေကကျွန်တော်တို့အစ္စလာမ်မှာလည်းရှိတယ်အခြားသောဘာသာတရားမှာလည်းရှိတယ်ဒါပေမဲ့အစ္စလာမ်မှာပို့ပြီးတော့မှပြည့်စုံဒါပေမဲ့အခုကျွန်တော်ရှင်းဆက်ပြောမယ့်အချက်ကဆိုတော့တခြားမိသည့်ဘာသာတရားမှာမှမရှိတဲ့အချက်အစ္စလာမ်မှာပဲရှိတဲ့အချက်အဲဒီဥစ္စာကဘာလဲဆိုတော့အရှက်တိတ်ခါတိသာသနာဤအစိတ်ပိုင်းဖြစ်သည်ဆိုတဲ့စကားအရှက်တိတ်ခါတိသာသနာတမန်တော်ဆလ္လာဆမီးဟာဒီသ်တော်ကျွန်တော်ဖတ်ခဲ့တယ်အလ်ဟယာအူရှူဘတ်မင်းအလ်အီမန်အရှက်တရားထားခြင်းအင်္ဂရီထားခြင်းဒီအီမန်ရဲ့အကိုင်းလက်တွေတဲကတခုဖြစ်တယ်အလ်အီမန်ဘိဒူဝါ70ရှုဘတ်အီမန်နဲ့ပတ်သက်ပြီးတော့မှ80ချောအကိုင်းလက်များရှိတယ်အဲ့ဒီအကိုင်းလက်တွေလည်းကနေပြီးတော့မှအကိုင်းလက်တစ်ခုဒီအလ်ဟယာအူရှုဘတ်မင်းအလ်အီမန်ကျန်တဲ့ဘာသာတရားတွေကိုကျွန်တော်တို့လေ့လာကြည့်လိုက်တဲ့အခါမှာအဲ့ဒီဘာသာတရားကလူတွေကိုဘာပြောလဲဆိုတော့ရှက်ချင်းဒီယောဂတခုအားနည်းချက်တခုလေရှက်ချင်းဒီယောဂတခုဖြစ်တဲ့အားနည်းချက်တခုဖြစ်တဲ့ဒါကြောင့်ဟုတ်ပြီလားကျွန်တော်တို့ဥယောပယဉ်ကျေးမှုနဲ့ယဉ်ပန်းသောတင်ညာရေးစနစ်တွေမှာခလေးတွေနဲ့ပတ်သက်ပြီးရှက်ကဘူးလုံးဝလက်မခံခလေးတွေကတခုပြောဖို့အတွက်ကိုဆိုဖို့အတွက်ကိုရှက်နေတာအဲ့ဒီရှက်ကကိုသူတို့လက်မခံဘူးအရှက်မရှိခြင်းကတိတ်ခါလို့ပေါ့လုံးဝဘယ်စကားမဆိုဘာသူရှိမှမဆိုပြောရရမယ်ဆိုရရမယ်ဘာသူရှိမှမဆိုလုပ်ရရမယ်ခံရရမယ်အဲ့ဒီဥစ္စာကိုသူတို့ကအယိချင်းတခုတပွဲခလေးတွေကိုမလုပ်ပြီလေသူတို့ကပြုစုပြုထောင်ပြီလေကျွန်တော်တို့အစ္စလာမ်သာသနာကကျတော့အရှက်တရားဟောပြီးတာစကားတိုင်းလူတိုင်းရှိမှမပြောတင်ဘူးမိမိထင်တိုင်းမြင်တိုင်းလူတိုင်းရှိမှဟောပြီးတာမလုံရှားတင်ဘူးဆိုတဲ့အရှက်တရားရဲ့သင်္ကန်းကအစ္စလာမ်သာသနာမှာပဲရှိအစ္စလာမ်သာသနာကအရှက်တရားရဲ့သင်္ကန်းကခလေးတွေကိုလည်းခလေးတွေအလျောက်လူကြီးတွေကိုလူကြီးတွေအလျောက်အမျိုးသားအမျိုးသမီးသူ့အဆင့်တန်းတဲ့သူအရှက်တရားကိုငငယ်ကလေးကယဉ်ပန်းအောင်သင်ပေးတဲ့သာသနာကအစ္စလာမ်သာသနာကျန်တဲ့ဘာသာတရားတွေမှာအစ္စဒီအရှက်တရားနဲ့ပတ်သက်ပြီးကာကနနာသင်ပေးတာလုံးဝကိုမရှိဘူး။အတော့ကျွန်တော်တို့တတ်မှတ်မှတ်တာပါပဲအလ်ဟယာအူရှူဘတ်မင်းအလ်အီမန်။ဟုတ်ပြီလားအရှက်တရားဒီလေအီမန်ရဲ့အကိုင်းလက်တွေကတခုဖြစ်တယ်။ဥပဒေလေးနှစ်ခုပေါင်းနေတဲ့တော့နံပါတ်1ဥပဒေသာသနာဆိုတာရှရီအတ်ရဲ့ဝဟီရဲ့နှောင်းလိုက်ပြုခြင်းကိုသာသနာလို့ခေါ်တယ်။နံပါတ်2အရှက်တရားဒီအီမန်ရဲ့အကိုင်းလက်ဖြစ်တယ်။ဒီဥပဒေနှစ်ခုကိုနားလည်ပြီးဆိုရင်Valentine Day ဆိုတဲ့အရာကိုကျွန်တော်တို့နားလည်လို့ရပြီ Valentine Day ဆိုတဲ့တာနဲ့အရာနဲ့ပတ်သက်ပြီးတမိုင်းတွေကိုပြန်ကြည့်လိုက်လို့ဆိုရင်နံပါတ်1သူဒီရှရီအတ်ရဲ့သဘောတဘာဝနဲ့လုံးဝဆန့်ကျင်နေတာကိုတွေ့ရတယ်။ဆွဲဆောင်ချမ်းတွေမှာအများကြီး Valentine Day ဘာကြောင့်လုပ်ကြလဲဆိုပြီးတော့မှ Valentine Day နဲ့ပတ်သက်ပြီးတမိုင်းတွေကိုလှန်ထားတာ
တမိုင်းစာမျက်နှာတွေကိုဖွင့်ပြရတာတွေ့ရတယ်အဲ့ဒီတည်းမှာအခိုင်အမာတကူပါတွေ့ရတယ်လဲဆိုတော့ Valentine Day ဆိုပြီးတော့မှစတင်တည်ထောင်တဲ့သူကဒီသူတို့ရဲ့အီစာယီပုပ်ယဟန်မင်းတွေပေါ့သူတို့ရဲ့အကျော်မောပညာရှင်တွေဘာသာရေးကောင်းဆောင်တွေကိုစိန့်လို့ခေါ်တယ်စိန့် Valentine သူတို့ရဲ့နာမည်သူတို့ကလည်းအဲ့ဒီအဲ့ဒီဟိုဘယ်လိုပြောမလဲဘာသာရေးကောင်းဆောင်တွေထဲမှာ Valentine ဆိုပြီးတော့မှနာမည်ပေးတဲ့လူတွေအများကြီးရှိတယ်နာမည်တစ်ခုကိုနှစ်သက်ရင်ဟုတ်ပြီလားလူတွေအများကြီးကအဲ့ဒီနာမည်ပေးတယ်လို့အဲ့ဒီတိုင်းပဲဒီပုပ်ယဟန်မင်းနေနှစ်သက်တဲ့နာမည်တွေထဲမှာ Valentine ဆိုတဲ့နာမည်လည်းရှိအဲ့ဒီလိုပုံစံမိမိကိုမိမိ Valentine ဆိုပြီးတော့မှနာမည်ပေးထားတဲ့ပုပ်ယဟန်မင်းနေအများကြီးရှိတယ်အဲ့ဒီပုပ်ယဟန်မင်းနေဒီသူတို့ရဲ့အတိအယသူတို့ရဲ့သိမြင်ချက်အယတကွာတော်ရတော်ကိုမြင်မာတယ်ပြောချင်တာကဘာသာရေးကန်ဆိုင်မှုအလွန်အင်တန်မြင်မာတဲ့အတွက်အဲ့ဒီသူတော်စင်တွေသူတို့ရဲ့အတွင်းမြင်ရဒီသူတော်စင်တွေကိုဂုံပြုတဲ့အနေနဲ့ဖေဖော်ဝါရီလ14ရက်နေ့မှာဒီသူတော်စင်တွေရဲ့ဝိညာဉ်ကမ္ဘာမြေပြင်ကိုဆင်းသက်တယ်ငါတို့ဒီမိမိရဲ့လိုအပ်ချက်တွေကိုဒီသူတော်စင်တွေရဲ့ဝိညာဉ်ရှိကနေတောင်းလို့ရတယ်ဆိုတော့အတွေးခေါ်နဲ့ Valentine Day လုပ်ခြင်းဆိုတဲ့အရာလဲဆယ်လုံးကျမ်းထဲမှာတင်ပြတယ်တခါပြန်ပြီးတော့မှကျွန်တော်တို့အားလုံးဒီတိုင်းကြားဖို့တဲ့ဥစ္စာတခုပေါ့ဟုတ်ပြီလားအဲ့ဒီပုံရဟန်းမင်းတော်ကသူတို့နေကလုံးလို့မရပဲနဲ့အမျိုးသမီးတယောက်ကိုနှစ်သက်တယ်အမျိုးသမီးနဲ့ဟောပြီလားမာဝါတယ်ပြစ်မမိတယ်နောက်ဆုံးသူ့ကိုတိသွားတော့တတ်လိုက်ရတယ်ဒီဥစ္စာလည်းရှိတယ်ဒါလည်းတဏှာကြီးတစ်ခုအနေနဲ့ရှိတယ်အကြောင်းကနောက်ကတမိုင်းကြောင့်တစ်ခုအနေနဲ့ရှိတယ်လို့ဆွဲဆောင်ကျမ်းမှာတင်ပြထားတယ်ဟောပြီလားခိုင်မာသောအကြောင်းအရာကဆော့ဆော့ကကျွန်တော်ပြောတဲ့အချက် Valentine ဆိုတဲ့နာမည်ရှိထားသောပုံယဟန်မင်းရဲ့ဝိညာဉ် February 14ရက်နေ့မှာဒီလိုပဲပြန်ရောက်လာတယ်သူရှိကနေပြီးတော့မှမိမိရဲ့လိုအပ်ချက်တွေတောင်းလို့ရတယ်ဆိုတော့အတွေးခေါ်တဲ့ဣသာယိတွေကပထမပိုင်းမှာ Valentine Day လုပ်တယ်တဖြည်းဖြည်းနဲ့တားကိုဒီဘုန်းကကြပြိဿမသိအောင်ပြိဿကဘာလို့ဒီလိုလုပ်လဲဆိုတာကိုမသိအောင်ကဘာမှာရှိတဲ့ဘာသာကြားတွေအားလုံးလဲဒီပွဲတော်မှာပါဝင်လာအောင်ဆိုတော့ရည်ရွယ်ချက်နဲ့အဲ့ဒီအရာတွေကိုဟုတ်ပြီလားလူမသိအောင်ဒီဘုန်းကကြလုပ်ပြီးတော့မှချစ်သူများနဲ့တယောက်ကတယောက်ကိုချစ်လို့တုံးတဲ့အတုံးလုံးပုံစံမျိုးနဲ့မီဒီယာကပုံပေါ်လာတာကတစ်မျိုးသူတို့ရဲ့ဘာသာတရားမှာရှိတာကတမျိုးမီဒီယာကလူရှိသူရှိမှာပုံပေါ်တဲ့ပုံစံကတမျိုးအဲ့ဒီလိုပုံစံမျိုးနဲ့ပေါင်းရပြီးတော့မှ Valentine Day ဆိုပြီးတော့မှဖြစ်ပေါ်တယ်အဲ့ဒီတော့သူတို့ရဲ့ပုံယဟန်မင်းရဲ့ဝိညာဉ်ရှိကနေပြီးတော့မှစွတောင်းပွဲပေါ်ဗျာတနည်းအားဖြင့်ပြောရင်ဒါသည်အစ္စလာမ်ရဲ့ယုံကြည်ချက်နဲ့လုံးဝစန့်ကျင်တဲ့ရှရိက်ဖြစ်တဲ့အလ္လာရှင်လုံးဝကိုခွင့်မလွတ်မဲ့ပြစ်မှုသည်ရှရိက်ဆိုတဲ့ပြစ်မှုပဲအဲ့ဒီပြစ်မှုကျူးလွန်တဲ့နေမှာကျွန်တော်တို့ကသူတို့နဲ့အတူတူပါဝင်ပတ်သက်နေမယ်တစိတ်တေတာအပြင်နဲ့ပျော်ရွှင်နေမယ်ဆိုရင်အလ္လာဟ်ကျွန်တော်တို့ကိုဘလောက်စိတ်ဆိုးလိုက်မလဲအလ္လာဟ်ရဲ့အမျက်တော်သားချရမှုဘလောက်ပြင်းထန်လိုက်မလဲဆိုတော့သူတော်စင်တို့စဉ်းစားကြည့်ဟောတော့ဒီ Valentine Day ဆိုတဲ့နေ့ဒီဆောဆောကပြောတဲ့ Ittiba'i Wahi Wahi ရဲ့နောက်လိုက်လှုပ်ချင်းဒီသာသနာဆိုတဲ့ဥပဒေပေါ်မှာအခြေခံပြီးစဉ်းစားရင်လုံးဝလုံးဝအစ္စလာမ်သာသနာနဲ့မသက်ဆိုင်သောအစ္စလာမ်ဘာသာဝင်တွေပူးပေါင်းပါဝင်လို့မရတော့ခရီးယန်တွေရဲ့ဘာသာရေးပွဲတော်တစ်ခုဖြစ်တယ်။ဒါကြောင့်အစ္စလာမ်ဘာသာဝင်တွေဘယ်ပုံဘယ်နည်းနဲ့မှဒီပွဲတော်နဲ့ပတ်သက်လို့မရဘူး။နောက်ထပ်တစ်ခုကဆိုတော့အလ်ဟယာအူရှူဘတ်မင်အလ်အီမန်အရှတရားဒီအစ္စလာမ်သာသနာရဲ့အီမန်ရဲ့အကိန်းလက်တစ်ခုဖြစ်တယ်လို့တမန်တော်ဆလ္လာလဟူအလိဝါဆလမ်ကရှင်းပြခဲ့တယ်။အဲ့တော့တခြားသောအကြောင်းအရာတွေနဲ့လက်ရှိကမ္ဘာပေါ်မှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေအရ Valentine Day ဆိုတာကတကယ်တမ်းကတော့အဆက်ကင်းမဲ့သောနေ့ Valentine Day ဆိုတာအဆက်ကင်းမဲ့တဲ့နေ့Valentine Day ရောက်လာလို့ဆိုရင် hotel တွေမှာ booking တွေပြည့်နေတယ်ဘယ်နေရာအခန်းတွေပါတယ်မရောက်ရိုးရိုးခရီးသွားဧည့်သည်တဲဖို့တော့အခန်းမရောက်အဲ့ဒီတိုင်မဲ့လမ်းတွေမှာကြီးမလားဘန်းညံတွေမှာကြီးမလားလူမြင်ကွင်းမှာကြီးမလားလူခွေရာမှာကြီးမလားကျွန်တော်တို့ရဲ့ဟောပြီလားလူငယ်တွေအမျိုးသမီးတွေတို့အားလုံးကိုမဖြစ်စေလည်းအဆက်တရားကင်းမဲ့စေတဲ့မိမိရဲ့တိတ်ခါမိမိရဲ့အိမ်တွေကိုဖျက်ဆီးသောအလစ်ထားတွေပူးပေါင်းပါဝင်နေတဲ့အတွက်ကြောင့်အရှတရားရဲ့ရှုတောင်းရကြည့်မယ်ဆိုရင်လေအရှတိတ်ခါကိုတန်ဖိုးထားကတ်တော်မွဆလမန်တယောက်တော့ Valentine Day လုံးဝပူပေါင်းပါဝင်ဖို့မတင့်တော်တဲ့ဟုတ်ပြီလားတကယ်ကိုရှက်စရာကောင်းတဲ့နေ့တစ်နေ့ဆိုတော့ကိုမွဆလမန်နေသဘောပေါက်တယ်အချက်တစ်ချက်ကိုကျွန်တော်ရှင်းပြပြီးတော့မှဒီကောင်ချက်လိုက်မယ်နည်းနည်းလေးတော့အချိန်နည်းနည်းရှိပါခရိုင်းကဒါ7မိနစ်လောက်ပဲကျွန်တော်ကအချိန်ယူတာအများကြီးလေသာသနာစကားဆိုတော့ခေါင်းစဉ်နဲ့လည်းကျွန်တော်ဝင်လို့ဝင်ဖို့မဖြစ်စေလို့ဟာနေ့တိုင်းဆရာတရားဟောနေတယ်ဆိုတော့ပုံစံမျိုးလည်းမဖြစ်စေဒါပေမဲ့အရေးကြီးလို့အချက်တစ်ချက်ကိုရှင်းပြခြင်းအဲ့ဒါကဆိုတော့ဘာပြောလဲဆိုတော့စောစောကဘွဲ့ရပညာမတတ်အုပ်စုသူတို့ဘာပြောလဲဆိုတော့ဒီမော်လူတွေမုစတီတွေဘာပဲဖြစ်ဖြစ်ဟိုဟာဆိုလဲဟာရမ်ဒီဟာဆိုလဲဟာရမ်
حرام صورت سرٹیفیکیٹ یا ڈھابیرو ما اولو کو حرام فتوا بے دیلو کو حرام فتوا بے دیلو بے لو نی رہے سوٹو مولوی رہے کو سوسوے تادنا پینجا شنے کو سوسوے سوسوے بیرو ترو گا اٹوئی کو اٹھو باتیں پیا لے سوٹو ولٹائن دیگا رو کو آتو بندو بادا یہ پوئے رو بے پھپی تو بندو لومو یہ پوئے رو بے پھپی ပြောပွဲရှင်ပွဲပဲဖြစ်ဖြစ်သူတို့ကသူတို့ဘာနဲ့သူတို့ပြောတာငါတို့ကအဲ့ဒီနေ့မှာကိုယ့်ရဲ့ဇနီးကိုတော်လောက်အောင်တအူးတယောက်ကိုတော်လောက်အောင်လက်ဆောင်ပေးတာဘာဖြစ်လို့လဲဒီလက်ဆောင်ပေးတာကဘာဖြစ်လို့လဲတပတ်ပေါင်းနေလားပြောရတဲ့ကဗလန်တိုင်းကသူကသူဗလန်တိုင်းဒီလုံးတဲ့လူတွေကသူတို့ဘာနဲ့သူတို့ဘာသာရေးရှုတောင်းနဲ့လုံးတဲ့လူတွေကလုံးတယ်လူငွေရေးရှုတောင်းနဲ့လုံးတဲ့လူတွေကလု
ဒါကိုလည်းမော်လွီတွေမုစလီတွေကမပိုင်ဘူးလို့ပြောနေတယ်လက်ဆောင်တော့ပေးလို့မရဘူးလားလို့ဆောရကတ်တလက်ဆောင်တော့ပေးလို့မရဘူးလားလို့ဆောရကတ်တအဲ့တော့ကျွန်တော်အနေနဲ့ဒီအဲ့ဒီပုံကိုယ်ကြီးရဲ့အတွေးခွန်နဲ့ပတ်သက်ပြီးတော့မှမေးကွနေတဲ့မေးခွန်မေးချင်တာကခမည်းကိုတတလုံးပြုစုတဲ့တတလုံးခမည်းရဲ့ဘဝလက်တွဲဖို့လို့အစ္စလာမ်ကဂုံပုတ်ပေးထားတဲ့ဇနီးကိုလက်ဆောင်ပေးเสียဗလန်တိုင်းဒေးတခုလည်းရှိလာလားအဲ့တော့ဗလန်တိုင်းဒေးတခုတည်းကိုရွေးချယ်ခြင်းကိုကလူမှုရေးရှုထောင့်ရပဲကြည်ကြည်ဘာသာရေးရှုထောင့်ရပဲကြည်ကြည်အဲ့ဒီဥရောပရဲ့ယဉ်ကျေးမှုကိုသူကအလေးထားတာဥရောပရဲ့ယဉ်ကျေးမှုသူ့အသွေးသားထဲမှာဝိညာဉ်ထဲမှာစီးမျောနေလို့လက်ဆောင်ပေးဖို့တော့မှပဲသူတွေးမိတာကဗလန်တိုင်းဒေးတခုတည်းကိုသူသွားပြီးတော့မှတွေးမိတယ်တရားတော်မှာတမန်တော်ဆလ္လာလာဟူအလัยဟိဝဆလမ်ကရှင်းရှင်းလင်းလင်းပြပြတသားမရှိတဲ့မန်တရှ်ဘဟဘီကौမင်ဖဟူဝမင်ဟူဘဒူဒီဘဒူရဲ့ယဉ်ကျေးမှုကိုလိုက်တူးမလဲအဲ့ဒီသူတွေနဲ့အတူတူမရပြန်ခရမတ်နေမှာရှင်ပြန်ထားရလိမ့်မယ်တမန်တော်ကဒီညမှာပြောတာကမန်တမတ်ဆလာဆိုအားလုံးအရာအားလုံးကိုပုံတူကူးခြင်းလို့မတုံးထားဘူးဟာဒီသ်တော်မှာအရာအားလုံးကိုပုံတူကူးမှရှရီအတ်ကဟာရမ်ဆိုတဲ့ဘောင်းတဲ့ကိုကိုးတာမဟုတ်ဘူးတူအောင်လိုက်တူးခြင်းဒီလေဒါလည်းဟာရမ်ဆိုတဲ့ဘောင်းအတွင်းကိုရောက်သွားစေနိုင်တယ်လက်ဆောင်ပေးတာပဲမှန်တယ်ကိုဇနီးကိုကိုလက်ဆောင်ပေးတာပဲကမ္ဘာပိုင်ဇနီးလင်မယားအချင်းချင်းလက်ဆောင်ပေးတာပဲဒါပေမဲ့အဲ့ဒီလက်ဆောင်ပေးဖို့ရန်အတွက်ဗလန်တိုင်းဒေးတစ်ခုတည်းပါလို့ရွေးချယ်တာတခြားသောနေ့တွေမှာပေးလို့မရဘူးလားအဲတခြားသောနေ့တွေမှာပေးလို့ရပါလျက်နဲ့မီဒီယာရဲ့ဟုတ်ပြီလားပန်ပိုးမှုကြောင့်ဟုတ်ပြီလားပဝင်းချင်းမှာရေပန်းစားနေတဲ့နေ့တစ်နေ့ကိုပဲအခြေခံပြီးပေးတယ်ဆိုတဲ့သဘောကအဲ့ဒီနေ့နဲ့ပတ်သက်ပြီးဖန်တီးသူတွေဒီမိတိယူရဲ့ချက်နဲ့ဖန်တီးလေငါတို့ကတော့သူတို့ကိုနှစ်သက်လို့မဟုတ်ပါဘူးလို့ပြောပြီးသူတို့အုပ်စုတဲ့ကိုရအောင်မင်းတိုးတာနဲ့အတူတူပဲအဲ့ဒီတော့ငါတို့ဇနီးမောင်နှံအချင်းချင်းတယောက်နဲ့တယောက်မေတ္တာတိုးအောင်လက်ဆောင်ပေးယုံနေပေးတာပဲဆိုတဲ့ဇာကအဲ့ဒီလောက်နဲ့လေဗလန်တိုင်းဒေးမှာကျွန်တော်တို့ပါဝင်ပတ်သက်လို့မရဘူးကိုယ့်ရဲ့ဇနီးတဲ့ကိုနေ့တိုင်းလက်ဆောင်ပေးလို့ရတယ်နေ့လည်းပေးလို့ရတယ်ညလည်းပေးလို့ရတယ်ဒီဗလန်တိုင်းဒေးဆိုတဲ့နေ့အထိကိုစောင့်နေစရာမလိုဘူးကျွန်တော်တို့ဇနီးတယ်ဆိုတော့ကျွန်တော်တို့ရဲ့ဘဝလက်တွဲပေါ်လို့ဟုတ်ပြီလားအစ္စလာမ်သာသနာကဂုံပုတ်တွေချီးမြှင့်ထားတယ်။ဒါကြောင့်အဲ့ဒီဗလန်တိုင်းဒေးနဲ့ပတ်သက်ပြီးကျွန်တော်တို့အစ္စလာမ်သာသနာကမိတိရှူတောင်းနေမှာပါဝင်ပတ်သက်ခွင့်မရှိဘူး။အော်အိမ်ဒီမှာကိုမိသားစုပဲကွာအပျော်လို့တာပဲဒါလည်းမရဘူးဒါလည်းဟာရမ်ပဲ။ဘာကြောင့်လဲ?ပျော်ဖို့အတွက်ဒီရက်ကိုဘာလို့ရွေးချယ်တာလဲ။ဘာကြောင့်ရွေးချယ်တယ်လဲဆိုတော့သူ့ယဉ်ကျေးမှုကိုကျွန်တော်နှစ်သက်နေလို့လိုက်တူးတဲ့အနေနဲ့ကျွန်တော်လည်းလိုက်ပြော။အဲ့ဒီတူးခြင်းဆိုတဲ့အရာနဲ့ပါဝင်ပတ်သက်နေတဲ့အတွက်ကြောင့်မလို့မိတိပုံစံနဲ့မှဗလန်တိုင်းဒေးမှာကျွန်တော်တို့ရဲ့လူတွေပါဝင်ပတ်သက်လို့မရဘူးလူငယ်တွေကလည်းဟုတ်ပြီလားအိမ်တော်မရှိတဲ့လူတွေကလည်းဘလူကိုဟုတ်ပြီလားဤစားကိုလက်ဆောင်ပေးမယ်ဘသူကိုလက်ဆောင်ပေးမယ်အဲ့ဒီလိုပုံစံမျိုးနဲ့လည်းလုပ်လို့မရသလိုအိမ်တော်ရှင်တွေကလည်းဟာချစ်သူများနေပဲဆိုပြီးတော့ခေါင်းစဉ်တက်ပြီးအိမ်မှာတခုခုပွဲခံခြင်းအဲ့ဒီပွဲခံခြင်းတွေလည်းပါတာရေးရှူတောင်းနေလုံးဝလုံးဝကိုစန့်ကျင်နေဒါကြောင့်ကျွန်တော်တို့ဒီအရာကိုအပြည့်အဝရှောင်ကျင်ဖို့အတွက်အရေးကြီးနောက်တစ်ခုحضرت علامہ ابن نجائم المصری کا بحر الرائق سورہ فتوی چانے میں فقہ چانے میں بایہ تھا لے سو ما يدفعه المتعاشقان فيما بينه فهو رشوة چتو نیاو کا تیاو کو تیاو لسان پی جین دی چتو سرا دی نیا ما شریعت کا کوئی مبیو دا چتو بیو جنا کا اپو اما یوچا میما ہو بلا ییزا تیاو نے تیاو پی دو لسان دی رشوت کے دے ဤစားတယောက်နဲ့တယောက်ပေးတဲ့လက်ဆောင်ဒီရိရှွတ်ပြတာချက်လို့ပေးလာမဟုတ်ဘူး။ तू လိုချင်တာတစ်ခုရှိလို့ဟုတ်ပြီလားတစ်ဖက်သူရဲ့နှလုံးသားတစ်ဖက်သူရဲ့အတွင်းပေါ်မိမိပေါ်ကိုတိမ်ညွတ်လာအောင်ပေးသောလက်ဆောင်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီလက်ဆောင်ကိုလက်ဆောင်လို့လူတွေကောင်းစဉ်တက်ပေမဲ့ရှရီယတ်ရဲ့ရှုထောင့်ရဟာရာဒီရိရှွတ်ပဲရိရှွတ်နဲ့ပတ်သက်ပြီးတမန်တော်ဆလ္လာလာဟူအလัยဟိဝဆလမ်အမင်းရှိတဲ့လာနာလာဟူရာရှီဝလ်မူရ်တရှီရရှိဝတ်ပေးတဲ့လူတစိုးလက်ဆောင်ပေးတဲ့သူဒီလဲအလ္လာဟ်ရဲ့လာနတ်လက်ခံတဲ့သူဒီလဲအလ္လာဟ်ရဲ့လာနတ်
အဲ့ဒီຢာတွေအားလုံးနဲ့ညှိနေတယ်ဗလန်တိုင်းဒေးဒီပြည့်မှုတစ်ခုတည်းမဟုတ်ဘူးပြည့်မှုပေါင်းမြောင်များစွာခြုံငုံနေတဲ့အတွက်ကြောင့်အစ္စလမ်ဘာသာနဲ့လုံးဝမသက်ဆိုင်တဲ့မွတ်စလင်ဒေးဒီဒီအခမ်းအနားမှာမိသည့်ရှုထောင့်ကမှပါဝင်ပတ်သက်လို့မရဘူးဆိုတဲ့အကြောင်းကိုတင်ပြရင်းနဲ့ဒီကုန်းချုပ်ပါတဲ့ဝါကီရဒါဝါနန်အယ်ဟမ်ဒူလ illah ရဗ်ဘီလ်အာလမီBismillah.